အိတ်တဲ့အချိန်မှာနှစ်ချိုက်အိတ်ရဖို့အတွက်ဘာကိုဖယ်ရှားရမလဲကိန္တုစစ်တော်နာသောစတိဘယ်ရာကိုဖယ်ရှားလို့ရှိရင်မစိုးရင်ရတယ်လေဆိုရင်တော့ကမဖြစ်ရတယ်ကိတ္တတုဧကဓမ္မတဝတ္တဝောစေတိခေါ်ရမှာဘယ်အရာဘယ်တရားတစ်ခုကိုဖြည့်ဆည်းဖယ်ရှားပြစ်တာကိုအရှင်ကောရမနှစ်သက်ပါတယ်မိကွန်သုံးဖို့ပေးမိကွန်သုံးဖို့ကိုမြတ်စွာဘုရားကဖြေတယ်မိကွန်ကသုံးဖို့ဖြစ်ပေမဲ့လို့အဖြေထုတ်တာတော့တစ်ခုတည်းပဲကောဒံစစ်တော်ဒုက္ခသိတိအပြည့်ဒေါသကိုပဲဖြတ်မဲ့ဆိုရင်တဲ့မင်းချမ်းသာတာအိပ်ရမယ်လူတွေကကိုဒေါသနဲ့ကိုအိပ်မပြောကြဘူးမကြည်မနှက်တာဆိုရင်လောကအိပ်မရတော့မကြည်မနှက်တွေဖြစ်ဒေါသရှင်ထဲမှာအညိုတေးတွေနဲ့ဒေါသဖြစ်အဲ့ဒါကိုကောဓာလို့ခေါ်တယ်စိတ်ဆိုးနေတဲ့ကောဓာဒါတော့ဒီနေရာကကောဓာကိုအဓိကထားပြီးဟောတာရာဂနဲ့လည်းပဲအေးပြတ်မှာပဲဒေါသနဲ့လည်းအေးပြတ်တာတချို့နေရာကျတော့အလုံးကိလေသာတွေမရှိတာကိုပြီးတော့အေးတယ်ပေါ့ဒီနေရာမှာတော့ဒေါသကိုအဓိကထားပြီးပြဆိုပြဟောတယ်လို့အဲ့လိုမှတ်အောင်ကောဒံစစ်တော်ဒုက္ခတိတိအမြဲဒေါသကိုဖယ်ရှားနိုင်မှစိတ်နှလုံးအေးချမ်းစွာအိပ်ရမှာဖြစ်တယ်ကောဒံစစ်တော်နသောစတိအမြဲဒေါသကိုဖယ်ရှားနိုင်မှဆိုရင်တော့ကမရောက်မှဖြစ်တယ်ကောဋ္ဌတဝိတ္တမူလတမတုရကတဝါဒဝါစိတ်ဆိုးတယ်ဆိုတာစိတ်ဆိုးတဲ့ဟာအခြေခံကတော့ဝိတ္တမူလဆိုတာဝိတ္တဆိုတာစိတ်မူလဆိုတာအမြစ်ဝိတ္တမူလဆိုတာအခြေခံကမကောင်းဘူးဒေါသဖြစ်ခြင်းရဲ့အခြေခံကဝိတ္တမူလအစိတ်ကိုအခြေခံတယ်အမြစ်ကဆိုလိုတာကအမြစ်ကအစိတ်ပြင်းတယ်အဖျားကချုပ်တယ်အမြစ်ကအစိတ်ပြင်းပြီးတော့မတုရကတဝါဒဝအဖျားကချုပ်တယ်ဘာပြောတာတော့စိတ်ဆိုးတဲ့အခါမှာစိတ်ဆိုးတာကတော့မကောင်းတာဖြစ်တာနော်ဒါပေမဲ့လူတယောက်ဟာစိတ်ဆိုးပြီးကိုယ့်ကိုချစ်နှက်ဒီကောင်ပြောလိုက်တာမလှုပ်တော့ငြိမ်းသွားတယ်ကိုစိတ်ဆိုးလိုက်လို့ဟိုတယောက်ကအရှုံးပေးတာသူကသဘောကျသူက